မင်္ဂလာပါဒီဗီဒီယိုမှာကျွန်တော်တို့ preposition အကြောင်းကိုကြည့်အောင် preposition ဆိုတာကကျွန်တော်တို့ရှေ့ဆောင်ပုဒ်ပေါ့နော်ရှေ့ဆောင်ပုဒ်အဲ့တော့ဒီ preposition ကဘာတွေကိုလှုပ်ဆောင်ပေးတယ်လဲဆိုတော့ဒီ noun တွေเนาะအမည်တွေရဲ့ပြုလုပ်ပုံရှိပုံဖြစ်ပုံဒါတွေကိုဒီနေရာအနေထားလားရာစတဲ့အခြေအနေတွေနဲ့ဆက်တွေ့ပေးတဲ့စကားလုံးဖြစ်ပါတယ်ဒီနေရာနေရာကိုရေးချင်နေဆိုရင်တော့ကျွန်တော်တို့ place of noun ဆိုတဲ့noun တွေနဲ့ preposition ကိုတွဲရမှာဖြစ်ပါတယ်အဲ့ခါမှာကျွန်တော် place နေရာဖြစ်တော့တာပေါ့နော်ဥပမာကျောင်း school နဲ့ကျွန်တော်တို့ in နဲ့တွဲလိုက်မှာဆို in school ဆိုတော့ကျောင်းထဲမှာ in the school in the class the class ဆိုတဲ့နေရာနဲ့ the class ဆိုတဲ့ noun အမည်နဲ့ပေါ့နော် in နဲ့တွဲလိုက် in the class ဆိုတာနေရာဖြစ်သွားရင်နော်in the box ဒီမှာ in the box on the table at the station with my friend you see in the garden under the tree အဲ့လိုမျိုးပေါ့နော်ဒီနေရာတွေအမည်နေရာเนาะအမည်တွေနဲ့ noun တွေနဲ့ preposition သုံးလိုက်တဲ့အခါကျတော့နေရာဖြစ်သွားတယ်အဲ့လိုမျိုးဒီ subject တွေရဲ့เนาะ subject တွေရဲ့ပြုပုံဒီမှာ the ball is in the box subject ရဲ့ရှိပုံကိုဘယ်နေရာလဲဆိုတီနေရာမနော် in the box ဆိုတာ the box ဆိုတဲ့နေရာနဲ့သူရဲ့ရှိတဲ့နော်အနေထားကိုဒါ in ဆိုတဲ့အထဲမှာဆိုတဲ့ဒီစကားလုံးကနော်ဆက်တွေ့ပေးတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့မှတ်ထားလို့ရပါတယ် the box is on the table my friend is waiting စောင့်နေတယ် the station ဘူရာယုံ at မှာပို့ရာယုံမှာစောင့်နေတယ်အဲ့လိုမျိုးဟုတ်ပြီဒါဆိုလို့ရှိရင် preposition တွေကတော့ဒါအရန်ကိုသူကလည်းခြေပြန့်တာပေါ့နော်စကားလုံးတချို့နဲ့တွဲလိုက်ပြီဆိုရင်ဒါ phrasal verb ဆိုတဲ့ပုံစံနဲ့သုံးလိုက်ပြီဆိုရင်တော့တို့ကအသိပေတွေအမျိုးမျိုးကွဲသွားနိုင်တယ်ပေါ့နော်ဒီ poster 1 level မှာကျတော့ဒီတုံးများတဲ့ဒီလောက်ကိုပဲပထမအဆုံးကြမှတ်ထားပါ so in on at with of over up to from by near under round under round to from by near under round ကျွန်တော်တို့လည်းတခြားလည်းအများကြီးရှိသေးတယ်ဆိုတာလည်းအားလုံးသိပြီးသားဖြစ်ပါတယ်ဒါပေမဲ့ဒီထဲမှာကျတော့ဒီစကားလုံးတွေကိုမှတ်ထားရပါမယ်တော့preposition ကကျတော့ကျွန်တော်တို့စကားလုံးနဲ့တွဲပြီးမှပဲကျွန်တော်တို့လေ့လာလို့ရတာပေါ့နော်ဆိုတော့ in လောလောဆယ်တော့ဒါကိုမှတ်ထားပါပြီးလို့ရှိရင်ဒီနေရာလေးကိုရေးတဲ့အခါမှာ preposition နဲ့ place of noun ကိုတွဲတုံးတယ်ပြီးထပ်ပြောရမယ်ဆိုရင်သူကပြုပုံရှိပုံဖြစ်ပုံတွေကို subject ရဲ့ဒါမှမဟုတ်ရင် subject တွေမဟုတ်ဘူးအမည်တွေရဲ့ပြုပုံဖြစ်ပုံရှိပုံတွေကိုနေရာအနေထားဒီနဲ့ဆက်စပ်ပေးတဲ့စကားလုံးဖြစ်တယ်ပြီးလို့ရှိရင်ဒီစကားလုံးကိုမှတ်ထားပြီဆိုလို့ရှိရင်ကျွန်တော်တို့ဝါကျတွေမှာ preposition နောက်ပိုင်းတင်မဲ့နောက်ပိုင်းရှင်းပြမဲ့ prepositional phrase ဒါတွေကိုအလွယ်တကူရှာနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်